ဘဲကျွန်တော်တို့ရင်ကုန်ပြောရှင်တဲတော့ဘီရင်အစီအစဉ်ကိုကျွန်တော်ကြည့်ရှုအားပေးနေတဲ့ခုနှစ်အသားသမီးပြိဿာအပေါင်းမင်္ဂလာပါကျွန်တော်ကတော့အဘဒေါက်တာမင်းစင်ကရဲ့တပည့်ရင်းတစ်ဦးဖြစ်တဲ့ရဲမင်းအောင်မယန်းတလင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာလူပဲရေးထားတဲ့ရင်ကုန်ပြောရှင်တဲတော့ဘီရင်ပေကို live follower လုပ်ပေးကြတဲ့ဟာလာကျွန်တော်တို့လမ်းရှယ် follower ဟာလာ comment စသဖြင့်ပေါ့ဒါမျိုးလေးတွေလုပ်ပေးကြတဲ့ခုနှစ်အသားသမီးမိတ်ဆွေများအောင်လည်းဒီနေရာနေကျွန်တော်တို့ကျေးဇူးတင်ရှိပါတယ်။နော်ဝမ်းမြောက်ဝမ်းသာလည်းကျွန်တော်ဖြစ်ရပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာတချို့ comment တွေယူပေါ့နော်ကျွန်တော်တို့မကြည့်နိုင်တာလေးတွေပေါ့အလုံမားလို့မကြည့်နိုင်တာလေးတွေရှိတယ်။ဟာလာကြော်သွားတာမျိုးကြီးလည်းရှိတယ်ပေါ့။အဲ့တော့ပြောချင်တာတော့ချက်ချင်းမဖြေချားနိုင်တဲ့အတွက်ကိုတီးခံပေးကြပါနားလည်ပေးကြပါ။အဲ့တော့ဒီကနေ့မှာဆိုရင်ကျွန်တော်တို့အပတ်စဉ်ဟာလာဟောကြားပေးနေတဲ့တပတ်စာခုနှစ်သားသမီးဟောစရံကိုတဲတော့နမိတ်များနဲ့ဟောကြားပေးမှာဖြစ်ပါတယ်။အဲ့တော့ဥစွာဗရမတနင်္ဂနွေသားသမီးတွေအတွက်ဟောကြားလမ်းညွှန်ပေးသွားမှာပါ။24ရက်ဇူလိုင်လ2022တနင်္ဂနွေနေ့ရက်နေ့စပြီးတော့30ရက်ဇူလိုင်လ2022စနေနေ့အထိတပတ်တာအတွင်းတနင်္ဂနွေသားသမီးတွေကံကြမ္မာကိုကြည့်လိုက်ကြရအောင်။ကဲအခုချိုးတဲ့တဲတော့ကပ္ပရားလေးကတော့တနင်္ဂနွေသားသမီးတွေအတွက်တပတ်စာမှာကြာရောက်တဲ့တဲတော့နမိတ်ဖြစ်ပါတယ်အဲ့တော့ဒီကပြားလေးဟာနံပါတ်3လို့ခေါ်တယ်ဘယင်မကတ်ဖြစ်ပါတယ်နံပါတ်3ဘယင်မကတ်ဖြစ်ပါတယ်အဲ့တော့ဒီဘယင်မကတ်ပြားကိုကြာရောက်တဲ့အတွက်ကြောင့်တနင်္ဂနွေသားသမီးတွေဟာတပတ်တာအတွင်းမှာဆိုလို့ရှိရင်စီးပွားဥစ္စာအနေနဲ့အထူးကောင်းမွန်တယ်တပတ်တာအတွင်းမှာလုပ်ငန်းတွေစမယ်ဟုတ်လားရင်းနှီးမြှုပ်နှံမယ်လုပ်ငန်းတွေတိုးချက်မယ်ဒီအတွက်အထူးပဲကောင်းမွန်ပါတယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်ပြတ်တောက်နေတဲ့အဆက်အသွယ်တွေပြန်လည်ရရှိမယ်။တပတ်တာအတွင်းမှာဆိုလို့ရှိရင်ဟာလာအကူအညီကောင်းကိုတက်ဂုံချိန်ဝါကြီးမားတဲ့သူတွေစီကနေအကူအညီကောင်းအဆက်အသွယ်ကောင်းအခွင့်အလမ်းကောင်းတွေရရှိတတ်ပါတယ်။အဲ့တော့ကိုတက်ဂုံချိန်ဝါကြီးမားတဲ့သူတွေစီကနေအခွင့်အလမ်းကောင်းတွေအဆက်အသွယ်ကောင်းတွေတောင်းခံဖို့ဆိုရင်ဒီတပတ်တာမှာတောင်းခံတဲ့ကောင်းတဲ့တပတ်တာဖြစ်ပါတယ်။တပတ်တာအတွင်းမှာကျန်ခဲ့တဲ့ကာလတွေမှာစီးပွားဥစ္စာအနေနဲ့အဆင်မပြေတဲ့သူတွေစီးပွားဥစ္စာချိုးငဲ့တဲ့သူတွေစီးပွားကျတဲ့သူတွေအနေနဲ့ဒီတစ်ပတ်တာမှာစီးပွားပြန်တက်လာမှာဖြစ်ပါတယ်တပတ်တာအတွင်းမှာအယောင်းဝယ်နေနေဆိုရင်လည်းအယောင်းဝယ်တွေကောင်းမွန်တဲ့တပတ်တာဖြစ်တယ်အဲ့တော့ကျန်ခဲ့တဲ့ကာလတွေမှာအယောင်းထိုင်းတယ်ဒီတစ်ပတ်တာကျမှအယောင်းတိုးမြင့်လာတာအယောင်းကောင်းလာတာမျိုးတွေကိုတွေ့ရပါလိမ့်မယ်အဲ့တော့မပိုင်ဆိုင်ရသေးတဲ့ကိစ္စတွေမှာပြန်ပြီးတော့ပိုင်ဆိုင်ရမယ်စီးပွားဥစ္စာအနေနဲ့မပိုင်ဆိုင်ရတဲ့ဟာမျိုးတွေမပြေလည်တဲ့အိမ်တွေအိမ်တော်ရေးတွေဒီအရေးအတွက်ပြန်လဲကောင်းမွန်လာတဲ့တပတ်တာဖြစ်ပါတယ်လူငယ်များဖို့ဆိုရင်လည်းအခြေအနေနဲ့ပတ်သက်ရင်ပြောစရာမလိုတော့အောင်ကောင်းတဲ့အခြေအနေကိုဖြတ်တန်းရမှာဖြစ်ပါတယ်အဲ့တော့မပြေလဲတဲ့အခြေအနေကိစ္စတွေပြန်လဲပြေလဲမယ်ယာရုတို့ကိစ္စတွေဒီအချိန်မှာလှုပ်တင်တယ်ပေါ့နော်အလုံးရှောက်မယ်ယာရုတို့ပညာရေးဆိုင်ရာဒီကိစ္စတွေအတွက်ဒါအထူးပဲကောင်းမွန်တယ်ရက်ဝေးမှာသွားပြီးတော့နိုင်ငံခြားရက်ဝေးတွေမှာသွားပြီးတော့ပတ်စံရှာမယ်စီးပွားရှာမယ်ဆိုရင်လည်းဒီတပတ်တာမှာရှာဖို့တင့်ပါတယ်လှုပ်ဖို့တင့်ပါတယ်အဲ့တော့တနုကနေသားသမီးအများစုဟာဒီကာလတွေမှာစီးပွားတက်မဲ့ဝင်ငွေတွေတိုးမဲ့เนาะအခြေအနေကိုကြောက်ရောက်ပိုင်ဆိုင်တဲ့တပတ်တာကံကောင်းတဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်ဆက်လက်ပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ဇွဲကိုယ့်ရဲ့ဉာဏ်နဲ့ပေါင်းစပ်ပြီးကြိုးစားသွားမယ်ဆိုရင်ကောင်းမွန်အောင်မြင်တဲ့တပတ်တာကိုကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီတမကပို့ပြီးတော့ကောင်းရလေအောင်ဆိုရင်ကျွန်တော်တို့ဒီတကူကြီးဖျားမှာเนาะအမွှေးတိုင်3တိုင်ဖျောင်းတိုင်3တိုင်ထွန်းညီပူဇော်ခြင်းအဖြစ်ဒီထက်ပူကောင်းတဲ့ကံကောင်းတဲ့တပတ်တာကိုပိုင်ဆိုင်ရမှာပဲဖြစ်ပါတယ်အဲ့တော့တပတ်တာအတွင်းမှာအကျိုးပေးကနန်းဒီကိုးကနန်းဒီကနန်းဒီလက်ကြီးကနန်းဖြစ်ပါတယ်တပတ်တာအတွင်းမှာအကောင်းဆုံးသောအယောင်ဒီဟလာခရမ်းယောင်ဒီအကောင်းဆုံးသောအယောင်ဖြစ်ပါတယ်ကဲဒါကတော့ကျွန်တော်တနင်္ဂနွေသားသမီးတွေအတွက်တပတ်တာကံကြမ္မာကိုလမ်းညွှန်ဟောကြားခဲ့တာဖြစ်ပါတယ်